ာပါဘေကားပေါ်မှာမင်းရမယ်ဆိုတာကိုရိုက်တော့တစ်မျိုးထွက်လိုက်ရင်တစ်မျိုးဖြစ်မလားလို့မသိဘောနော်ဟိုဘာဖြစ်လို့ကိုညွတ်ကဇလန့်အမြဲတမ်းလေသူရိုက်တော့တစ်မျိုးပြီးလို့ရှိရင်ဘေကားပေါ်ရောက်တစ်မျိုးအဲ့လိုပြောင်းတက်လေဘောနော်အဲ့ကြောင့်ဟိုကိုလည်းမကြည့်ဘူးလေတော့မပြောတတ်ဘူးပြန်ကြည့်တဲ့အခါတော့ကိုကတော့နည်းနည်းလေးတော့ဟိုဘယ်လိုပြောမလဲအားရှိတာဘောနော်ဟိုဘာဖြစ်လို့ဆိုဆေးရလေတင်ပေးတယ်ဒီသူလိုချင်တဲ့ပုံစံအတိုင်းကိုရအောင်လုပ်တော့ဟိုကောင်းမယ်လို့လောထင်တာဆရာကတော့ကောင်းတယ်ကောင်းတယ်ပဲပြောတာပါကိုကတော့ဟိုတို့ချက်ကြည့်မှပဲသိတော့မကောင်းလားမကောင်းဆိုတာတိတ်ပြီးတော့ခံစားချက်မရှိဘာဖြစ်ဆိုကိုကဒီဟာကိုတိတ်ပြီးတော့အရင်လုပ်ချင်တဲ့ဆန္ဒမရှိတဲ့အတွက်ဟိုသူများတို့အာငါအဲ့ဒါနဲ့ပဲငါနမေချင်းပြီးငါပေါက်သွားလို့မယ်ဆိုတော့အဲ့လိုမျိုးတခါမှလည်းမစဉ်းစားခဲ့ဘူးပေါ့နော်ဟိုဆရာကကောင်းတယ်သာပြောတယ်ဆိုဆရာကဆရာကောင်းလို့ဖြစ်မနော်ပရိသတ်ကကောင်းတယ်ဆိုမှလားကောင်းတာနော်ဆိုအမြဲတမ်းသူ့ကိုအဲ့စကားလို့ပြောခဲ့ဘူးပဲ是一个人坐着看电视，还不如坐着看别人打发时间。不过家的单子多些，爹妈骗你让你拆掉的。不然那是啥啦？我刚买单没下心了嘛？喏，再这样我就我嘞，叫伢弄啊咯，伢讲嘞，再这样被家婆嘛加多些，听着么骗了嘛嘞，给我收银的哩喏。哦，啊，刚从骗了喏，给我弄他嘞。ပြိတဲ့လက်ခံနိုင်မယ်လို့လည်းယုံကြည်ပါတယ်။ဝါသနာလည်းမပါဘူးလေ။ဟိုတသက်နဲ့တကူတစ်ခါမှလည်းမစင်စားခဲ့ဘူး။အဲ့တရုပ်ဆောင်လုပ်ရမယ်ဆိုတာ။ဆောင်းတော့ပြစ်ပြခါခါငင်းလိုက်ပါတယ်။အဲဆရာအာနာပြီးတော့လက်ခံလိုက်တယ်။အဲကိုကလည်းတစ်ခါမှအတွေ့အကြုံရှိဘူးဆိုတော့သင်တန်းလည်းမစင်ဘူးဆိုတော့အမားပါမှလည်းကိုကစိုးရင်တယ်နော်။ဆိုတော့ဆရာတော့ဘာမှမကြောက်နဲ့လောက်အန်ဒီကောင်းတယ်ကောင်းတယ်ပဲသူကတကွက်ရိုက်ပြီးလို့ရှိရင်တော့ကောင်းတယ်လို့ပဲပြောရဲဆိုတော့ဟိုအားနည်းနည်းရှိရပါတော့လုံရင်လုံရင်တော့တိတ်တော့မကြောက်တော့ပြင်ပန်းလာလို့ဆိုတော့တနေကုန်လေတနေကုန်သွားဆောင်နေရတယ်ပဲကိုကြောက်ရောက်ချင်းကိုယ့်အလှည့်လည်းမဖြစ်ဘူးလေတော့သူများကလေရိုက်ပြီးမှကိုယ့်အလှည့်ရမှလားဆရာအေးရိုက်ပြီးအန်ဒီလာလို့ရပြီဆိုတော့အဲ့ထိုင်ဆောင်ရတာပေါ့နော်အချိန်တော့ပေးရတာပေါ့နော်အားနည်းပြင်ပန်းလာတခါလေးရက်လို့မရဘူးတခါတော့ငါပြင်ရတာပဲဘာဖြစ်ဆိုသူလိုချင်တဲ့မျက်နှာအမူအရာရယ်သူလိုချင်တဲ့လေသံလေးရယ်ဆိုတော့လေသံပြော့လဲမရဘူးနည်းနည်းခံလိုက်ဟုတ်အမဲသူအမျိုးမျိုးတော့သူပြင်ပေးပါလေလက်ခံလိုက်ပါလေသူလေးကနေတရှင်ပြောခိုင်းတာလေသူလေးကတခါလာပြောတော့လက်မခံငင်းလိုက်တယ်သူကဘလို့ပြောမယ်ဆိုတော့တွားရယ်လောက်လက်မဟုတ်ဘူးလို့ငါဝါသနာမပါဘူးဆိုရင်တခြားလူရှာကြည့်လိုက်တခြားလူကလုပ်မယ်ဆိုရင်တော့ငါမလုပ်တော့ဘူးလို့သူထက်ရှာတယ်ထင်တယ်မရဘူးလားမသိဘူးအဲ့နဲ့တော့ကပြောဟဲ့မလုပ်ဘူးငါလုံးဝဝါသနာမပါဘူးအဲ့ဒါဆိုရင်တဲ့ပြန်ပြောလိုက်မယ်ကိုညို့ကိုတဲ့အဲ့နဲ့ကိုညို့ကနေသူ့ပြန်ပြောခိုင်းတယ်ကိုတိုင်လာပြောပေးပြီးတော့တက်ခံမလားတဲ့ဆိုတော့ဟဲ့မလုပ်နဲ့မလို့အဲ့ဒါကြတော့ကိုအားသာလေနော်ကိုညို့ဆိုတာဒီခါပဲဒီနာမည်ကြပူတာလေကိုလည်းအဲ့ဒီလောကတယောက်ဝကိုမသိခဲ့ဘူးလေဆိုတော့အားနာတော့ဘောနော်သူကနာမည်ကြီးတယ်ဆိုတော့ကိုလည်းအားနာတယ်ဆိုတော့အေးပါတော့လုပ်ကြည့်လိုက်မယ်ဆိုပြီးတော့လက်ခံလိုက်တာဘုရားသခင်မျက်နာတော့ဆိုတော့ပေါ့ဆိုးရဲ့နော်ပရိသတ်တွေကိုကျေးဇူးတင်ပါတယ်အားပေးတာကိုလည်းကျေးဇူးတင်ပါတယ်အမပါရင်ခွန်းလွတ်ပါကောင်းတယ်ဆိုရင်လည်းတဆင့်စကားတဆင့်ကမ်းပေးပါ